ိုင်ငံရေးပါတီတွေဒီမပုံတင်အစ်စ်ပြန်တင်ခိုင်းမယ်ဆိုတဲ့အပေါ်မှာဆရာတို့အနေနဲ့ဘယ်လိုမျိုးတုံ့နှက်ချက်တွေပေးလို့ဒီလဲဗျ okay ဒါတော့ကျွန်တော်တို့တခြားမှတ်ပေးလို့ခက်ပါတယ်ဘာလို့ဆိုရင်ကျွန်တော်ကဒီနိုင်ငံတော်အစိုးရကလည်းဒီတော်စုရွေးကောက်ပွဲကိုပတ်စီတယ်ဒီတော်စုရွေးကောက်ပွဲလည်းသူ့ရဲ့လုတ်ပိုင်ခွင့်အာဏာအပေါ်မူတည်ပြီးတော့လုတ်တယ်ဆိုရင်ကျွန်တော်တို့ကမပုံတည်ဆိုတော့လည်းထပ်တည်ရုံပဲရှိတယ်အဲ့တော့တခြားတိတန်ဒီတုံ့တက်ချက်ပေးဖို့တော့မရှိပါဘူးဗျသူတို့အနေနဲ့ပေါ့လေဟိုပြောတော့တာတွေ့ရတယ်ဒီမြန်မာပြည်မှာဒီနိုင်ငံရေးပါတီ90ကျော်ရှိတယ်ပေါ့လေဒါဝင်ရောက်ရှင်တိုင်းတာ88ပါတီပဲရှိတယ်ဆိုပြီးတော့နိုင်ငံရေးပါတီတွေများပြားနေပြီးတော့ဒါပါတီအလိုက်ပြည်သူကိုကိုစားပြုမှုအားနည်းနေတယ်ဆိုတဲ့အနေအထားမှာပြောတော့တွေ့ရဆရာဒါဆိုတော့တို့ပါတီအရေးအတွက်တွေချောချတာတို့ကန့်တတာတို့လှုပ်လာနိုင်လားဆရာကျွန်တော်တို့ဒါကောင်စီဥက္ကဋ္ဌရဲ့မင်းကမပြောသားတော်ကိုနားထောင်ကြည့်တော့တကယ်အလုပ်လုပ်မဲ့ပါတီပြည်သူတွေနဲ့အတူရှိမဲ့ပါတီဒီပဲရှိစီပြီးတော့ဖောက်ပွားတဲ့ပါတီကိုရှော့ချမယ်ဆိုတဲ့တဘောလို့ဟိုနားလည်ပါတယ်ဒါကလည်းဒီရွေးကောက်ပွဲကော်မရှင်နဲ့ဒါနိုင်ငံတော်လက်ရှိအစိုးရရဲ့အမြင်တွေမှတည်ပြီးတော့ဘယ်လိုဖြစ်ပေါ်လာမလဲတော့ကျွန်တော်တို့ဟိုစောင့်ကြည့်ရမှာပေါ့ဗျာအကောင်းဆုံးကတော့ကျွန်တော်တို့ဒိုင်းတာဒီလူငယ်စုတွေကတော့ကိုယ့်ရဲ့ရနိုင်တဲ့အခွင့်အရေးပေါ်မှာရတဲ့တော့ဆက်သွားကြမှာပေါ့ဗျာဒါပဲတခုရှိတာကနိုင်ငံရေးပါတီနဲ့ဒီများဒီကိုအထူးသဖြင့်ပဲပြည်သူကိုကိုစားပြုနိုင်ဖို့အရေးကြီးတယ်လို့သိရတယ်နားတယ်အဲ့တော့ပြည်သူကိုစားပြုဖို့လည်းအရေးကြီးတယ်လို့ပါတီတွေဆက်လက်ပြီးတော့ဟိုရှင်းတန်းရက်တည်နိုင်ရဲ့အတွက်ဥပဒေနည်းဥပဒေကိုလည်းကျွန်တော်တို့ဟိုရှော့ပေါ့တင်းတဲ့နေရာမှာရှော့ပေါ့ဖြေလျှော့ပေးတဲ့ဖြေလျှော့ပေးတဲ့တိတ်တင်းကျပ်လွန်သွားရင်လည်းပါတီတွေကအနေသွားမယ်တို့တော့လူမဲစုတိုင်းတာအခွင့်အရေးများတင်ပြနိုင်မှုဒီနိုင်ငံရေးဝဲဝဲမှုပေါ်မှာရောက်ရှိနိုင်မှုအားနည်းသွားရင်ဒါလည်းဒီမဖြစ်တင်တဲ့ဥစ္စာတွေဖြစ်ပေါ်လာနိုင်တယ်ပေါ့ဗျာပြောချင်တာကတော့နိုင်ငံရေးဝဲဝဲမှုပေါ်မှာမရောက်လာနိုင်တဲ့လူမဲစုတွေအတွက်လည်းကျွန်တော်စဉ်းစားပြီးဘူးတော့တင်တယ်လို့ကျွန်တော်အနေနဲ့တုံ့တက်ချင်တယ်ခင်ဗျာခုပေါ်လေဒီ SSC ကကျင်းပမဲ့ရွေးကောက်ပွဲပေါ်မှာလုံခြုံရေးတွေဘယ်လိုမျိုးယူထားတယ်လဲဘယ်လိုမျိုးအခင်းအကျင်းမျိုးလုပ်တယ်လဲဗျအထူးသဖြင့်တော့ဟိုရက်ွက်ကြီးရွာပေါ့နော်ဟိုမှာမျိုးတစ်ခုကိုကျွန်တော်လုပ်မယ်ဆိုရင်စင်ရှင်ဖို့ဖြစ်တဲ့ရက်ွက်ကြီးရွာတွေကျွန်တော်တို့ကလုံခြုံရေးကိုအဓိကဂရုစိုက်ရမယ်ခင်ဗျာဒီရက်ွက်ကြီးရွာတွေလုံခြုံမှတာရင်ကျွန်တော်ပါတီနိုင်ငံရေးပါတီတွေကလည်းတီအိုရေးလုပ်နိုင်သလိုမဲလာပြီးမဲ့မဲဆန္ဒရှင်ပြည်သူတွေကလည်းမဲလာပြီးရဲမှဖြစ်တယ်လာပြီးနိုင်မှဖြစ်တယ်အဲ့တော့ဒီရက်ရွာလုံချုံရင်းနဲ့အချမ်းမှုတော့အထူးသဖြင့်ဦးစားပေးဆောင်ရွက်တင်လို့မြင်တယ်ဒါကတော့ကျွန်တော်ရွေးကောက်ပွဲဖြစ်ပေါ်လာနိုင်ဖို့အတွက်အထောက်အကူဖြစ်မဲ့ကိစ္စဖြစ်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီ9ရက်ကချမ်းနီပြည်နယ်ချမ်းနီအမျိုးသားများပြည်နယ်ဒါမှမဟုတ်ချမ်းနီအမျိုးသားများကိုပိုင်အုပ်ချုပ်ကွင်းရဒေတာဆိုပြီးတော့အဲ့ဒါဖော်ဆောင်ဖို့ဆိုပြီးတော့ချမ်းနီအမျိုးသားများကောင်စီကိုဖွဲ့စည်းလိုက်တာတွေ့ရတယ်ဆရာသူတို့အနေနဲ့ရောဟိုအဲ့လိုဖွဲ့စည်းဖို့ဆိုတော့ဘယ်လိုမျိုးအခက်အခဲတွေကြုံတွေ့နိုင်လဲနောက်ပြီးတော့သူတို့ဌာနေတာရှင်းချင်းဒီမှာရောဘယ်လိုမျိုးညှိနှိုင်းလှုပ်ဆောင်တင်လဲဆရာဟုတ်ကဲ့အထူးသဖြင့်တော့ကျွန်တော်တို့ဒါလက်ရှိပကတိအခြေအနေကိုလည်းကြည့်ရမှာဖြစ်သလိုတမိုင်းကိုလည်းပြန်ပြီးတော့ဆန်းစစ်ရမှာဖြစ်ပါတယ်ကျွန်တော်တို့ပြည်နယ်တွေပေါ်ထွန်းလာတဲ့အချိန်မှာဘယ်ပုံစံနဲ့ပေါ်ထွန်းခဲ့တယ်လဲဘယ်ဒေတာကဖြင့်ဘယ်လူမျိုးတွေအများစုနေထိုင်ပြီးတော့ရှိဘူးဘီကြတဲ့သူတို့နေထိုင်ခဲ့တဲ့နေရာလက်ရှိတဲ့အင်အားသူတို့များတယ်တို့တော့အဲ့ဒါကိုတခြားလူမျိုးတခုကပြီးနေအဖြစ်သတ်မှတ်လိုက်တာကတော့သူတို့ရဲ့ခံစားချက်မှလည်းသူတို့ရှိပါလိမ့်မယ်အဲ့တဲ့ဆန်းရှန်းနေတဲ့ဒီသူတို့ဖက်ချင်းမှုပေါ်ပါတော့ကျွန်တော်တို့ကတခြားပြောကြားသုံးသပ်စီပြောကြားစီတော့တခြားမရှိပါဘူးတို့တော့ပြီးနေတဲ့ပေါ်ထွန်းရေးဆိုတာတော့ဒါကျွန်တော်လာမဲ့အခြေခံဥပဒေမှာတော့ပေါ်ပြတင်လို့မြင်တယ်ပါကြောင့်လဲဆိုတော့ယခုနည်းနေတဲ့အင်အားတွေရယ်နောက်ပိုင်းများလာနိုင်တယ်ယခုများတဲ့လူဦးရေလည်းနည်းသွားနိုင်တယ်ပြည်ပစုစည်းနေထိုင်မှုတွေရယ်ဒီအချိန်ကာလနဲ့ဒီအတိုင်းပေါ့ဗျာဒါတွေကဟိုဖြစ်သွားပြောင်းလဲသွားနိုင်တာမို့လို့ဒါကိုရတဲ့ရထိုက်တဲ့အခွင့်အရေးတို့ရစီချင်ပါတယ်အဲ့ဒါပြည်နယ်တစ်ပေါ်ထွင်းရတော့ကျွန်တော်တို့ကတော့ထောက်ခံတယ်တခုရှိတယ်ကျွန်တော်တို့ပါတီကနေကျွန်တော်ဒီပြည်တော်စုညီညီစာက27ပြည်လို့ပထမအစည်းအဝေးမှာတင်ပါတယ်ကျွန်တော်ကိုပဲအုတ်ချခွေရည်ဒေသတွေတောင်းဆိုခဲ့တော့ရှိပါတယ်ကျွန်တော်ပါတီအနေနဲ့လေတူနီတူစွာပဲကျွန်တော်တို့ဒီပြည်နယ်တွေပေါ်ထွန်းရေးပြည်နယ်တစ်ပေါ်ထွန်းရေးအတွက်ဆိုပြီးတော့တခြားတော့ပါတီများတင်ပြခဲ့တာလည်းရှိတယ်
ကျွန်တော်နိုင်ငံမှာပထဝီဒီဒန်ဒရာကိုအခြေခံပြီးတော့ပြည်နယ်နဲ့တိုင်းဒေသကြီးကိုဖွဲ့စည်းမယ်ဆိုလို့ရှိရင်အဲမလူလားအပ်တဲ့ကျွန်တော်တို့အဲလူမျိုးခွဲခြားမှုအဲဓာတ်မျိုးတွေပပျောက်သွားနိုင်တယ်ပြီးရင်ဓာတ်သူကြီးသူရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးကိုဖွဲ့စည်းနိုင်မယ်ဆိုရင်ကျွန်တော်နိုင်ငံဟာအဲကျွန်တော်တို့ဒီဓာတ်သူကြီးကိုရှိသွားမယ်ပြီးရင်လူမျိုးရေးပြဿနာတွေချုပ်ငင်းသွားတယ်ဒါကြောင့်ကျွန်တော်တို့ကပထဝီဝင်ကိုအခြေခံတဲ့တိုင်းဒေသကြီးရဲ့ပြည်နယ်တွေပေါ်ထွန်းရေးကိုကျွန်တော်တို့ကအဲတင်ပြခဲ့တာအာရှိပါတယ်အခုကတော့ကျွန်တော်တို့အဲရှစ်ပြည်နယ်မူနဲ့တချို့ပြောကြတယ်အဲ့တော့တော့ကျွန်တော်တို့ကလုံးဝထောက်ခံလို့မရဘူးသူနည်းသူဆိုပဲကျွန်တော်ရှမ်းနေကြီးကလည်းဒါကိုထောက်ခံမှာမဟုတ်ဘူးအခုပို့အိုးအဲပလောင်ခေါ်တအားတအားနေထောက်ခံမှာမဟုတ်ဘူးသူတို့ရဲ့အကြီးကြီးတွေက Facebook ပေါ်မှာအပြောဆိုထားတာလေး video file တွေတွေ့နေရတယ်အဲ့တော့ကျွန်တော်နိုင်ငံဟာ135မြို့တော်တိုင်းသားလူမျိုးကအခြေခံပြီးတည်ဆောက်ထားတာဖြစ်တဲ့အတွက်လူမျိုးကြီး10မျိုးကတာအဲဒီလောမှုမဲ့ကိစ္စတွေတော့ကျွန်내တိုင်းသားတွေကလူချင်းမှာမဟုတ်ပါဘူးအဲ့တော့ပြည်내တစ်ပေါ်ထွေးရတော့ကျွန်တော်တို့ဆက်လက်ထားရှိတင်တယ်လို့ကျွန်တော်ဒီတိုင်းလေးမြင်တယ်ရှမ်းနေတွေလုတဲ့ကိစ္စကိုလည်းကျွန်တော်အနေနဲ့တော့ဒါသူတို့ရဲ့မြူတာရေလုတင်လုထိုက်တယ်လို့ပဲမြင်ပါတယ်ခင်ဗျာလက်ရှိနေထားရကြတော့ဒီ내တစ်ပေါ်ထွေးမှာဘယ်လိုမျိုးအခက်အခဲတွေအဟန်းသားတွေရှိနေနိုင်လဲဗျအခုကကျွန်တော်တို့နိုင်ငံမှာကျွန်တော်တို့လူမျိုးကြီး10မျိုးပေါ့ဗျာကတော့ကျွန်တော်တို့တန်းတူအခွင့်အရေးတွေပြောတယ်ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်တွေပြောတယ်ပြီးရင်ဒီမိုကရေစီပြောတယ်ဖက်ဒရယ်ပြောတယ်ဒါပေမဲ့လေဖက်ဒရယ်ဆိုတဲ့အခြေခံတန်းတူရေးဖြစ်တယ်တန်းတူရေးကိုမပေးလို့ကြောက်အဲပြီးနေတစ်ခုမှာဥပမာလူမျိုးအမည်နာမတစ်ခုနဲ့ကျွန်တော်ပြီးနေအဲကိုဖွဲ့စည်းမယ်အဲ့ဒီပြီးနေသွင်းမှာနေထိုင်တဲ့တိုင်းသားတမျိုးမျိုးကသူ့ရဲ့သတ်မှတ်ချက်အဲနေရာဒေသနဲ့အင်အားလူအင်အားကိုက်ညီရင်ပေးတဲ့ပေးထိုက်တဲ့ကိုပဲဥချုပ်ခွင့်ဒီစားကိုပဲဥချုပ်ခွင့်ရတိုင်းနေပေးရမှာဖြစ်တယ်။ဒါတွေကိုတချို့တော့လူမျိုးကြီးရှစ်မျိုးထဲကလူမျိုးတွေကမပေးချင်ကြဘူး။ကိုတိုင်ကြတော့အဲကိုပဲဥချုပ်ခွင့်ရကိုပဲအဲကိုပဲပြတ်သားခွင့်ကိုပဲဥချုပ်ခွင့်ကိုအပြည့်အဝရချင်တယ်။တို့တော့အခြားသောညီနောင်တိုင်းသားများဒါတွေကိုတင်ပြတဲ့အခါကျတော့မပေးချင်လို့ရှိတယ်။ဒါကြောင့်မို့ကျွန်တော်နိုင်ငံရဲ့အဲဒီတိုင်းသားစီးနှုန်းညီညွတ်ရေးကအဲတော်တော်လေးခက်ခဲတာဖြစ်လာပါတယ်။ဒါကြောင့်မို့ကျွန်တော်ကတော့အဓိကပြောချင်တာကပြည်နယ်ကြီးအဲပြည်နယ်ကိုမဲ့တဲ့ကမှာလူမျိုးအမည်နာမနဲ့မဲ့ခေါ်တာကိုကျွန်တော်တို့အဲဒါတဖြည်းဖြည်းနဲ့ဒါပထဝီအနေထားကိုပြောင်းအောင်မယ်ပထဝီအမည်နာမကိုပြောင်းတင်တယ်လို့မြင်တယ်နောက်တစ်ခုလူမျိုးကြီး10မျိုးကိုဒါအခြေခံနဲ့အဲမူနဲ့မသွားပဲတိုင်းသားအားလုံးရတဲ့ရထိုက်တဲ့သူ့ရဲ့အခွင့်အရေးသူပေးပြီးတော့အဲဒန်းတူညီသူရှိတော့ Federal Democracy ပြည်တော်စုကိုသွားတင်တယ်လို့မြင်ပါတယ်ဟုတ်ကဲ့ပါဗျာအခုတော့လေဒီ SAC ကနေပြီးတော့ပါဒီမတ်ပုံတင်တက်တင်ခိုင်းမယ်ဆိုတာနဲ့ပတ်သက်ပြီးဆက်အနေနဲ့ရောနောက်ဆုံးပါများဖြည့်စုပြောကြလို့ဒီလေဗျာဟုတ်ကဲ့ကျွန်တော်တို့ဒီအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒုလေးပါတီအနေနဲ့ကတော့မြစ်တီအစိုးရပဲတက်တက်ကျွန်တော်တို့ကမြစ်တီယူကော့ပွဲကော်မရှင်ပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ပါတီဖက်ရှိထားတယ်ဆိုရယူကော့ပွဲဝင်မှုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အမျိုးသားရေးကျွန်တော်တို့ရဲ့ဒေသရေးကျွန်တော်တို့နိုင်ငံအရေးတို့ရနိုင်တဲ့လမ်းကြောင်းဝင်ပြီးရနိုင်တော့ကျွန်တော်တို့ကသပွဲဝိုင်းရင်ကျင်းမှုအရာသပွဲဝိုင်းပေါ်မှာစဉ်းစားတော့မှာဖြစ်တယ်။အဲ့တော့ရွေးကောက်ပွဲကိုလည်းဝင်သွားမယ်။ကျွန်တော်နိုင်ငံရေးအရာနိုင်ငံရေးသပွဲပေါ်မှာအရောက်ရှိပါကလည်းနိုင်ငံရေးအတွက်နိုင်ငံရေးအတွက်ဆက်လက်စဉ်းစားတော့မှာဖြစ်တယ်လို့ပဲကျွန်တော်သုံးသပ်ကြလို့လေးပြောကြားချင်ပါတယ်ခင်ဗျ။